ke san don ne pon san lui ma chai ta phu tu a la ko pe pe chi ma ma nai ya phu ming ka la ba sia ma le ye nice ta phu ase a phwe ye red chin tan lui chang 27 ya su a sa bai ma hip hop yin che mu khong thong tha la bi lu nge ri cha de red chin lui a khong maung tan to win la chain ma do tu ji tiao underground lo ka de yau la ke ba de underground မှာရက်တီနေပြီမဲ့ online ပေါ်မှာပြန်နိုင်ခဲ့တဲ့ဆီယာမာလေးငါနင်းကိုချစ်တယ်လို့နင်းပြန်ချစ်ပါ say goodbye ချစ်တယ်စားတဲ့သချင်းတွေကလည်းပရိသတ်တွေနဲ့ရင်းနှီးစေခဲ့ပါတယ်ပရိသတ်ယောက်ျားတိုင်းရဲ့ရှင်မအေးဘူးမှာကျူးရဲအမြင်လာသူ့အထဲမှာသူ့ရဲ့လောက်ချင်လာဘူးလေမျက်စောင်းလေးတစ်ခုတည်းနဲ့ရင်းမသေးကိုဝင်လာသူ့ခွဲဒီလူရဲ့ချစ်ကိုပုံပြက်ကတိန်လုံးနဲ့ရိုက်မလို့တော့ထင်မှာဘူးကွယ်လူချင်းလာတစ်ခုတည်းသူနဲ့အတူသွားသူစားဒါအပြင် with you ဆိုတဲ့ Evan လည်းဖျက်ရှိထားသူဖြစ်ပါတယ် underground ဆိုတော့အနေနဲ့ online ကနေတချင်းဖန်တီးပေးသူဖြစ်တာကြောင့်ပရိသတ်တွေအတွက်ဇင်းလုံးတက်တောင့်တက်တာနဲ့နားထောင်လို့ရသလိုပရိသတ်ရဲ့ဝေဖန်မှုတွေအတွက်လိုအပ်ချက်တွေတိလာမှဖြစ်ပြီး underground ဆိုတော့ဒီလူကျင်တာကလည်းအားနည်းချက်ကိုထုတ်ပြရတဲ့ပရိသတ်တွေသာဖြစ်တယ်လို့ဆိုပါတယ်တချင်းတင်လိုက်ပြီဆိုလို့ရှိရင်ဘာဖြစ်လာလဲဆိုတော့ဟိုကိုတချင်းကောင်းတယ်ဒါမကောင်းဆိုလို့ရှိရင် feedback ပေးကြမယ်ဒါမကောင်းတဲ့ဘက်ကပြောပြပေးမယ်ပရိသတ်တွေရှိရဲဆိုလို့ရှိရင်ဝေဖန်ပေးတဲ့ပရိသတ်တွေရှိရဲဆိုရင်ဒါကောင်းတယ် online ပရိသတ်ရှိတာကောင်းတယ်အဲ့တော့ကို့မှာ online ပရိသတ်ကောင်းလို့ရှိရဲဥပမာဒါမှမဟုတ်လို့ရှိရင်တချို့ပရိသတ်တွေကြတော့အေး online ပေါ်တင်လိုက်တာနဲ့ဘာဖြစ်လာလဲဆိုတော့အာဒီကောင်လေးကနာမည်ကြီးလာပြီသူ့ရဲ့ friend list တွေဝင်ပြီးနေရာယူလိုက်မယ်အဲအဲ့လိုမျိုးပရိသတ်ကတော်တော်များတယ်လို့ကျွန်တော်ထင်တယ်အဲ့တော့ account number ကြည့်လိုက် admin ဆိုတာကအရင်များတယ်သိလားအဲ့လိုမျိုးဆိုတော့တကယ်လိုချင်တာကျွန်တော်တို့ဒီ UG ကလူငယ်တွေအားလုံးလိုချင်တာကျွန်တော်တို့က fans နေအများကြီးမဟုတ်ကျွန်တော်တို့လိုချင်တာပရိသတ်တွေအများကြီးလည်းမဟုတ်ကျွန်တော်တို့ဝေဖန်ပေးတဲ့ပရိသတ်တွေလိုချင်တာကျွန်တော်တို့ admin ကျွန်တော်အကောင့်တွေမှာအများကြီးလူတွေအများကြီးရှိနေကြတာလည်း follower အများကြီးရှိနေကြတာလည်းမဟုတ်ကျွန်တော်တို့လိုချင်တာကျွန်တော်တို့ရဲ့အားနည်းချက်တွေကိုထောက်ပြပေးမယ်ပရိသတ်ကောင်းတွေကျွဲပြီးပြောတာတောင်တကုန်းမှာတူရီလိုချင်တဲ့တော့မရှိတော့ပါမင်းတို့ကငါ့ဘွားဆာဆာ heavy go တော့အဲ့ဒါ bass ဆိုတာချာတင်းနေမေးလိုက်မင်းလည်းမတွဲပြီးတော့ပြောပြရောက်ကတော့မင်းပြီးရင်ကျန်တဲ့မင်းမတွေးတော့မငါချင်တာဟောတယ်မှာချော်လား yeah